ကျွန်တော်ရဲ့ပထမဆုံးအကြိမ်နဲ့စတင်ချင်ပါတယ်ဒီတစ်ချက်လေးကကျွန်တော်ရဲ့ပထမဆုံးပြည့်ပြည့်အစစ်တမ်းဟေးကြီးတစ်ချက်လေးပါဒီစရာဝေမင်းတွေ့ရေးစတင်တာပါနားဆင်ကြပါဦးခင်ဗျာ Thank you.
ကျွန်တော်နောက်ပိုင်းထွက်ခဲ့တဲ့ခွေလေးပြီပါဥပိ္ပခာချစ်စွေခွေလေးကကျွန်တော်ရဲ့တင်ခြင်းကြောင့်ဖြစ်တဲ့2AD ရေးဆက်ပေးထားတဲ့တစ်ချက်လေးဒီစုပြချက်မှာလေးတပြားဆန်းဆန်းပြောလို့လို့ပြရပါမယ်နားဆင်ပါအားလုံးဒီတစ်ချက်လေးရရင်ကျွန်တော်ပြောပါလိုက်ဆိုလို့ပြရပါမယ်